Aloma Mingaba, UK Master, Facebook, and YouTube channel, Chusubare, Kube, Uyopa, Chamiani Pianboye, also sent poison in Mekwebi Lababi, also sent poison ego Mekwebi Ma, General Tegego, Puechi, Puegon, and Yaji, Tuya, Room, a two being Ta, Klahone Pian in Sayam Exama, Ridema, Lewandowski, Ga, Piamunit, Thin, Tianchen, Sayabido, Pasuna, Ne, Ta, Piamunito, ye take type way a power way. Angel Di Maria ga PSG then a pian le yin san ya da a pa win a cha a cha do sai wun za sia now Haaland so yin le tu ye club haung phit de da Borussia Dortmund ne Manchester City ne pian yin san ya ma phit de ba phi phi da chuno ro Uefa Champions League pian pwae ye au su sin pwae sin ni ko na la da kala atwin ma da chuno ro au su 6 pwae long ko a pi kan me adika ro gaba phla pian pwae chaung me da ba me da aku Champions League pian pwae ne atu be da tanit da ye Uefa ye tanit da a kaung song bon ma su ko thauk pian chin ရခဲ့တယ်အကောင်းဆုံးပုံစံမှာစုကိုမဲပေးရမှာဒီဆက်လက်တက်လောက်ထားတဲ့ Kevin De Bruyne ရဲ့ ဖြစ်ပါတယ် ဒီ 3 ယောက် ချန် ပြီးတော့မှာ အခု အကောင်းဆုံး ဘောလုံးသမား ဖြစ်တဲ့ Uefa ရဲ့ အကောင်းဆုံး ဆုကို ရရှိ ခဲ့သူက ပြီးခဲ့တဲ့ နှစ်မှာ Champions League ပြိုင်ပွဲမှာ ဘိုးဆွဲ အောင် ဆွမ်းဆောင် ခဲ့တယ် Champions League ပြိုင်ပွဲမှာ လည်း 15 ဂိုး ထိ တွင်း ခဲ့တဲ့ Karim Benzema က ရရှိ ခဲ့ပါတယ် ကစားမ တက်တန် တစ်လျှောက် ပထမ ဆုံး ချိန် ရ ခဲ့တာ ဖြစ်တယ် အဓိက တော့ Karim Benzema က ဒါ ဒီ အသင်းပေါ် Thibaut Courtois နဲ့ Manchester City က Kevin De Bruyne တို့ ကို ကြော် ပြီး ရ ခဲ့တာ ဖြစ်တယ် ဒါ La Liga Mayo champion Pizlo, Champion League, Najin Yare, Lewandowski, the Blubamle, Karim Benzema, Patama, so Jagger, Pite. So, Real Madrid, Thinga, Xamari, Tia, Bidia, Tabi Yard, the Bobe Pite, the chain Emma Bay, Ta Leshie, Ta Akonzo, Nibia Sugo, Carlo, Angelo Diga, Yashigabare, Angelo Diga, Ti, Gonzo, Nibia Sugo, Le Chain Miao, Record Breaking, and Yashigera, Pite. So, Akonzo, Nibia Suye, Panama, Sema, Jagan Gloye, Pat Guardiola, Ye. Carlo Ancelotti ရဲ့ 3 ယောက် ပါခဲ့တဲ့ item မှာတော့ Carlo Ancelotti ကအကောင်းဆုံးစုကို ရရှိခဲ့တာ ဖြစ်တယ် ဆိုတော့ ပြီးခဲ့တဲ့ နှစ်ကလည်း Real Madrid ကို La Liga မှာ ရော ဒါ Champions League မှာပါ ဘိုးဆွဲ အောင် ဆွမ်းဆောင် ပေးတဲ့ အတွက် ဒီ စုကို ရခဲ့တာ ဖြစ်တယ် ဆိုတော့ Karim Benzema လို့ပဲ Real Madrid က 2 စု ရခဲ့သလို Vinicius Junior က အစောပိုင်းက ပေးတဲ့ လူငယ် အကောင်းဆုံးစု ਨੇ ဒါ Thibaut Courtois က အကောင်းဆုံးဂိုးသမားစု တွေ ကို လည်း အသီးသီး ရ ထားတယ် တခါ Uefa က နေ အကောင်းဆုံး အမျိုးသမီး စု တွေ ကို ကြီးညာခဲ့ ရမှာ Barcelona အသင်း ရဲ့ ကွင်းလေကစားမှာဖြစ်တဲ့ဒါအလစီယာဖူတဲလက်စ်ကအကောင်းဆုံးစုကိုထပ်မံရရှိခဲ့ပါတယ်မနစ်ကလည်းသူပဲရခဲ့တယ်ဒီနေ့ကြာစီမှာလည်းဘာဆိုနာဖိုင်နယ်တက်ပေမဲ့ဘိုလ်ပွဲမှာရှုံးသွားတယ်ဒါပေမဲ့လည်းအလစီယာဖူတဲလက်စ်ကဒီစုကိုပထမဆုံးရတဲ့ဘက်တူဘက်ရတဲ့ပထမဆုံးကစားမှာဖြစ်မှတ်တမ်းဝင်တယ်အကောင်းဆုံးနီးပြစုကိုတော့ဒါအင်္ဂလန်အမျိုးသမီးအသင်းကိုယူရိုပြိုင်ပွဲအချန်ပ
22 မှာ England အမျိုးသမီးကို Euro မှာ Champion ဖြစ်အောင်လုပ်ပေးတဲ့အတွက် 2 ချိန်ဆက်တိုက် Euro Champion ဖြစ်အောင်ဆွမ်းဆောင်ပေးသူဖြစ်သလို Uefa ရဲ့အကောင်းဆုံးနီးပြားဆုကိုရရှိခဲ့တာဖြစ်ပါတယ်ဆိုတော့ဒါလက်ရှိမှာတော့အမျိုးသမီးအကောင်းဆုံးဆုကို Alessia Putellas ပေါ့လေ သူက လက်ရှိ Ballon d'Or ရဲ့ လက်ရှိ Champion ဖြစ်ပြီးတော့ အကောင်းဆုံးအမျိုးသမီး Ballon d'Or ဆုကိုရရှိထားသလို FIFA ရဲ့အကောင်းဆုံးဆုကိုလည်းရရှိထားတယ်ဆိုတော့ Alessia Putellas ကပြီးခဲ့တဲ့ရာသီတစ်လျှောက်လုံးမှာတကယ်ကိုခြေစွမ်းပြထားသလို Karim Benzema ဆိုတော့ La Liga ကစားသမားတွေကထပ်ပြီးစိုးမိုးထားစေဖြစ်ပါတယ်ဆိုတော့ Karim Benzema ကအမျိုးသမားအကောင်းဆုံးဆု Real Madrid က Barcelona ရဲ့အမျိုးသမီး Alessia Putellas ကအမျိုးသမီးဆုနဲ့ ဒါတစ်ဖက်ကတော့ Carlo Ancelotti နဲ့ တစ်ဖက်က Serena တို့က အမျိုးသားအမျိုးသမီးအကောင်းဆုံးနီးပြားဆုတွေကိုရရှိခဲ့တာပါ ဆိုတော့ ဒါအကောင်းဆုံးဥရောပ Ballon d'Or ဆုကိုရရှိခဲ့တဲ့ထဲမှာ ဒါ Cristiano Ronaldo က 3 ချိန်ရပြီးတော့မှ Leo Messi က 2 ချိန် တစ်ချိန်တည်းမှာတော့ Andre Iniesta ရဲ့ Ribéry ရဲ့ Luka Modric ရဲ့ Van Dijk ရဲ့ Lewandowski ရဲ့ Jorginho နဲ့ ဒါတစ်ဖက်က Karim Benzema ပေါ့ 2 ချိန် တစ်ချိန်မဲ့ရတာက 9 ယောက်ရှိပြီးတော့ ဒါ 2 ချိန်နဲ့ 3 ချိန်က Ronaldo နဲ့ Messi ပါ ဒါကတော့အကောင်းဆုံးဆုတွေကို UEFA ကနေထုတ်ပြန်ချီးမြှင့်ခဲ့သလို UEFA ရဲ့ဒါ President Award လို့ခေါ်တဲ့အထူးဆုကိုတော့ Arrigo Sacchi ဆိုတဲ့ Italy နီးပြားဟောင်းကရရှိခဲ့ပါတယ် ဒါကတော့ 2022-23 Champions League အုပ်စုပွဲစဉ်တွေမဲခွဲပေးမှာ တပြိုင်နက်ချီးမြှင့်ခဲ့တဲ့ဥရောပရဲ့အကောင်းဆုံးဘောသမားဆုတွေဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်